ပရိသတ်ကြီးတို့အားလုံးကိုကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ကိုဖုန်းရဲ့ CPU temperature performance တွေကိုဘယ်လိုစစ်မလဲဆိုတာပါအထူးသဖြင့်ဂိမ်းစောတဲ့သူတွေအတွက် CPU temperature ကြီးလို့ရမှာအဆင်ပြေတာပါအဲ့ဒါဆိုဘယ်လိုစစ်ကြည့်ကြမလဲဆိုတာကိုပြောပြပါမယ်ပထမဆုံး Play Store ထဲပါ CPU monitor လို့ရှာလိုက်ပါapp လေးကိုတောင်းလိုက်ပါဒီရနဲ့အထဲဝင်ပါကျွန်တော်တို့ပထမဆုံးအပူချိန်ကိုမြင်ရမှာပါကျွန်တော်တို့ဖုန်းနဲ့အပူချိန်ကတော့33ဝန်းကျင်ပဲရှိပါမယ်အဲ့ဒီမှာကျွန်တော်တို့ရဲ့ဖုန်း detail တွေကိုလည်းကြည့်နိုင်ပါတယ် CPU အမျိုးအစားတွေ version တွေကိုလည်းကြည့်ရှုနိုင်ပါတယ်ကို CPU ကုတ်တွေတစ်ခုချင်းစီရဲ့အလုံးလုံးတဲ့ကိန်းကနန်းတွေအမြန်နှုန်းတွေကိုစစ်ကြည့်နိုင်တာကြောင့်ဂိမ်းစောတဲ့သူတွေနဲ့ဖုန်းမှာစော်ဝဲအမြင့်စားတွေသုံးတဲ့သူတွေအတွက်ကတော့အရန်ကိုအဆင်ပြေတဲ့ app တစ်ခုဖြစ်ပါတယ်။ Battery performance တွေ memory တွေကိုလည်းကြည့်နိုင်ပါတယ်။ဟုတ်ကဲ့ပါဒီနေ့အကြောင်းအရာလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။